အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ BEC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာကျွန်တော်ဒီ Segwit တွေကိုလောချတာပေါ့နော် Segwit တွေကိုလောချတယ်ဆိုတဲ့နေရာမှာပုံမှန်အားဖြင့်ကြတော့ကျွန်တော်တို့က password ပေးပြီးလောချတာမျိုးဖြစ်ပါတယ်အခုကျွန်တော်ဒီမှာတင်ပြရဒီ sharing လုပ်ပေးသွားမယ့်နေရာကြတော့ကျွန်တော်တို့က password ပေးစရာမလိုဘဲနဲ့လောချတဲ့နည်းဖြစ်ပါတယ်အဲ့တော့လောချတယ်ဆိုတဲ့နေရာမှာနှစ်မျိုးရှိတယ်ပေါ့နော်ပထမတစ်ခုကကြတော့ကျွန်တော်တို့ကဒီ segwit အလုပ်ပေါ့နော်ခုမှဒီမှာဆိုကျွန်တော်တို့က blank segwit တွေရှိတယ်အဲ့ဒီ blank segwit တွေထဲမှာကျွန်တော်တို့ကဘာမှရိုက်လို့မရအောင်လောချတာမျိုးဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်ဒီမှာဒီကိန်းဂဏန်းတွေရိုက်ထားပြီးသားကိန်းဂဏန်းပေါ့နော်ရိုက်ထားပြီးသားကိန်းဂဏန်းဆိုတဲ့နေရာမှာတာမန်ကိန်းဂဏန်းလည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်ကျွန်တော်တို့ကဒီ formula တွေထည့်ထားတာမျိုးလည်းဖြစ်ချင်းဖြစ်မယ်ပေါ့နော်အဲ့တော့ဒီ formula ထည့်ထားတယ်ဆိုလည်းအဲ့ဒီ formula တွေကိုကျွန်တော်တို့ကဖြတ်လို့မရအောင်เนาะဖြတ်လို့မရအောင်ဆိုတာတကယ်တော့ဖြတ်လို့မရတာတော့မဟုတ်ဖြတ်လို့တော့ရတယ်ဒါပေမဲ့အဲ့ဒီ formula နေရာမှာကျွန်တော်တို့အခြားတစ်ခုခုနဲ့ဘာမှအစားပြန်ပြီးတော့ထိုးလို့မရအောင်လုပ်တာနည်းဖြစ်ပါတယ်တကယ်လို့ password နဲ့ပေးတယ်ဆိုရင်တော့လုံးဝဖြတ်လို့မရဘူးပေါ့နော်ဒီနေ့ရိုက်ဒီကကြတော့ကျွန်တော်တို့ဒီနေရာမှာအခုလောလောဆယ်ပထမဆုံးကျွန်တော်ဒီ blank segwit ပေါ့ဗျာနော်အဲ့တော့ blank segwit ဒီမှာကိုသတ်မှတ်ခြင်းတဲ့နေရာပေါ့နော်ဒီလောလောဆယ်ကျွန်တော် select မှတ်လိုက်တဲ့ area ဒီ area မှာကျွန်တော်တို့ကဘာမှစာမရိုက်ပါနဲ့ပေါ့နော်ကိန်းဂဏန်းရောစာသားရောမရိုက်ပါနဲ့ဆိုကျွန်တော်တို့အရင်ဆုံးကန့်သတ်မှာဖြစ်ပါတယ်အဲ့လိုကန့်သတ်မယ်ဆိုရင်ကျွန်တော်တို့အကုန်လုံးလည်းရရနော်ကိုရှိတစ်ခုလုံးဆိုလည်းရှိတစ်ခုလုံးမှာကိုကန့်သတ်ခြင်းတဲ့နေရာကို select မှတ်ပါ select မှတ်ပြီးတဲ့အခါကျရင်ကျွန်တော်တို့ data တက်ထဲကိုသွားမယ် data တက်ထဲရပြီးတော့မှကျွန်တော်တို့ဒီဘက်က data validation ကိုနေအဲ့တော့ data validation ထဲမှာအပေါ်ဆုံးမှာရှိတဲ့ကျွန်တော် data validation ဆိုတဲ့နေရာမှာတစ်ချက် click ပေးပါအဲ့မှာပေးပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာဘာမှထူးတလဲတော့ပြုပြင်ပေးဖို့မလိုဘူးပေါ့နော်ဒီ any value ဖြစ်နေတဲ့နေရာမှာကျွန်တော်တို့ကဒီမှာ down arrow ကိုတစ်ချက်နေပြီးတဲ့အခါကျရင် custom ဆိုတဲ့နေရာမှာရွေးချယ်ပါ custom ကိုရွေးချယ်ပြီးရင်ဒီမှာ economic balance လည်းဘာမှလုပ်စရာမလိုနော်ဒီတော့ဒီတိုင်းပဲထားမယ်ဒီတိုင်းထားပြီးတော့ဒီအောက်က formula ဆိုတဲ့နေရာမှာတော့ကျွန်တော်တို့ဘာရိုက်ပေးရမလဲဆိုတော့ညီမျှချင်းရိုက်မယ်ညီမျှချင်းပြီးတဲ့အခါကျရင်ကျွန်တော်တို့က keyboard ကမိ double condition ကိုအပိတ်ဖွင့်ပေါ့နော် double condition ကိုနှစ်ချက်သက်တိုက်ရိုက်ပေးရမှာဖြစ်ပါတယ်အတိပ္ပယ်ကတော့ကျွန်တော်တို့ကဒီနေရာမှာ blank ပဲထားမယ်လို့ဆိုတဲ့အတိပ္ပယ်ဖြစ်blank ပေါ့နော် blank ပဲဖြစ်မယ်အခုလောလောဆယ် blank ဆိုရင် blank ပဲထားမယ်တခြားကျွန်တော်တို့ဘာမှကိန်းဂဏန်းကိုမရိုက်ပါနဲ့နော်ဒီအခုလောလောဆယ်ဒီမှာနှစ်အတိပ္ပယ်နှစ်မျိုးထွက်လိုက်မယ်ပထမအခုလောလောဆယ်တစ်မျိုးဒီကျွန်တော်တို့က blank ကိုလုပ်တာဖြစ်တဲ့အတွက်ဒီ segwit တွေမှာ blank ပဲထားပါဘာမှမရိုက်ပါနဲ့လို့ကန့်သတ်လိုက်တာဖြစ်ပါတယ်ပြီးပြီဆိုရင်ကျွန်တော်တို့ okay ဆိုတာကိုပေးလိုက်နော်အဲ့တော့ဟုတ်ပြီဒီမှာဒါဆိုပြီးသွားပြီ paper data validation ဖြစ်သွားပြီအဲ့တော့မှကျွန်တော်ဒီနေရာမှာကိန်းဂဏန်းတစ်ခုခုရိုက်ကြည့်မယ်နော်ဥပမာကျွန်တော်ဒီမှာ9လို့ရိုက်လိုက်မယ် enter ခေါက်လိုက်ဒါဆိုရင်ကျွန်တော်တို့အခုလိုမျိုးဒါပြပေးလိုက်မယ်ဒါ we try ဆိုပြီးသူလုပ်ခိုင်းလိုက်မယ်နော်ကျွန်တော် cancel ပြလုပ်ပေးလိုက်မယ်စာသားလည်းကျွန်တော်လုပ်လို့မရအောင်เนาะဒီမှာကျွန်တော် BEC လို့ရိုက်လိုက်မယ်ပြီးရင် enter ခေါက်လိုက်ဒါဆိုရင်သူဒီ segwit တွေမှာအလုံးဝအရိုက်ခံမှာမဟုတ်ပါဘူးဟုတ်ပြီနောက်တစ်ခုကကြတော့ကျွန်တော်တို့ formula ပဲရှိသည်ပဲဖြစ်စေ formula မရှိသည်ပဲဖြစ်စေပေါ့ဗျာနော်လောလောဆယ်တော့ဒီမှာကျွန်တော်တို့ဘာ formula မှဒီထဲမှာထည့်ထားတာမျိုးမရှိဘူးเนาะအကုန်လုံးကျွန်တော်တို့စာသားနဲ့ကိန်းဂဏန်းတွေကြီးပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါကကြတော့ကျွန်တော်ဒီလောလောဆယ်လုပ်ပြထားတဲ့ file ကြီးဒါကျွန်တော်တို့ PPA เนาะ Excel PPA သင်တန်းအတွက်ကျွန်တော်လုပ်ထားတာဖြစ်ပါတယ်အဲ့တော့ Excel PPA သင်တန်းတက်ချင်တဲ့ဆိုတော့ကျွန်တော်ဒီဆက်သွယ်လို့ရတယ်เนาะကျွန်တော်လောလောဆယ်တော့ဒီနောက်လာပေါ့နော်ကျွန်တော်8လပိုင်း9လပိုင်းလောက်9လပိုင်းနဲ့10လပိုင်းဝန်းကျင်လောက်မှာ Excel PPA သင်တန်းဖွင့်ဖို့ရှိပါတယ်အဲ့မှာတက်ချင်တယ်ဆိုရင်တော့ကျွန်တော်တက်လို့ရတယ်เนาะဒါ Excel PPA ရဲ့ကျွန်တော်တို့ဟာလာကုန်ကျန်းလေးပေါ့နော်ကျွန်တော်လုပ်ထားတာဖြစ်ပါတယ်ဟုတ်ပြီ ID ကကြတော့ကျွန်တော်တို့ဒီနေရာမှာပထမဆုံးကိုကတ်သက်မဖြတ်စေခြင်းတဲ့ဟာပေါ့နော်မဖြတ်စေခြင်းတဲ့ကိန်းဂဏန်းတွေကိုကျွန်တော်တို့က segwit တွေကို select မှတ်ပေးရမှာဖြစ်ပါတယ်ဖြတ်တဲ့ segwit ကိုမှတ်လို့ရတယ်နော် formula ရှိရင်လည်း formula ရှိတဲ့ segwit တွေရွေးမှတ်လိုက်ပါပြီးသားတဲ့အခါကျလို့ရှိရင်ကျွန်တော်ခုနအတိုင်းပဲ data validation ကိုပြန်သွားမယ်ဒီ data validation ကိုနှိပ်အဲ့တော့ဒီနေရာမှာလည်းကျွန်တော်တို့ကခုနရွေးထားပြီးသားဖြစ်လို့ဒီမှာ custom ဖြစ်တာเนาะတကယ်လို့ any value ဖြစ်ရင်သူ custom ရွေးမယ်ပြီးရင်ဒီ formula ဆိုတဲ့နေရာမှာကျွန်တော်တို့ကညီမျှချင်းရေးမယ်ပြီးရင်ကျွန်တော်တို့က double condition ကိုနှစ်ချက်သက်တိုက်နှိပ်ပေးလိုက်ပြီးပြီဆိုကျွန်တော်တို့ enter ခေါက်ရင်ခေါက်မခေါက်ဘူးဆိုကျွန်တော်တို့ okay ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်โอเคเนาะဒါဆိုလောလောဆယ်တော့ဘာမှပြောင်းလဲမှုမရှိဘူးစာသားပဲရိုက်ထည့်ထားတာ formula လည်းမဟုတ်ဘူးเนาะဒီတိုင်းပဲထားလိုက်မယ်ပြီးပြီဆိုကျွန်တော်ဒီမှာသူ့ကိုလောလောဆယ်ဒီ number 4ကိုကျွန်တော်တို့ delete နဲ့ဖြတ်ပြီးတော့ enter ခေါက်လိုက်เนาะဒါဆိုဖြတ်လို့ရတယ်အဲ့တော့ဒီ number 4နေရာမှာကျွန်တော်တို့ကအခြားကိန်းဂဏန်းတစ်ခုနဲ့ပြန်ပြီးတော့အစားထိုးကြည့်နော်ဒီမှာ number 4နေရာမှာကျွန်တော်တို့6လို့အစားထိုးလိုက်ဒါဆိုရင်သူမရအောင်လက်မကောက်နော်ဒါလို့ဒီနေရာမှာကျွန်တော်ကစာသားတော့ထိုးမယ်ဆိုတော့သူထိုးလို့မရဘူးပေါ့နော်ကျွန်တော် BC ကိုရိုက်မယ် enter ခေါက်လိုက်နော်ဒါဆိုလည်းသူကလက်ခံမှာမဟုတ်ပါဘူးအဲ့တော့ရှိထားပြီးသားဟာပဲလက်ခံမယ်ပေါ့ဗျာနော်ကျွန်တော် number 4တခုပဲရှိထားပြီးသားဟာကိုပဲလက်ခံမယ်အခြားဘာနဲ့မှကျွန်တော်တို့အစားထိုးပြီးတော့လက်ခံမှာမဟုတ်ဘူးအဲ့တော့ဒီနေရာမှာနှစ်ခုရှိတယ်ပထမတစ်ခုစီကျွန်တော်တို့က blank segwit ကိုကြွတင်ပြီးတော့ validation နဲ့ကန်သက်တာဖြစ်ပြီးနောက်တစ်ခုကကျွန်တော်တို့ကလောက်ထားပြီးသားပေါ့နော်
formula ဆိုလဲ formula ထည့်ထားပြီးတော့မှအဲ့ဒီ formula ကိုမဖြတ်ပါနဲ့မပြင်ပါနဲ့အခြားကျွန်တော်တို့ဘာမှမရိုက်ထည့်ပါနဲ့ဆိုတာမျိုးကန့်သတ်တာဖြစ်ပါတယ်။ဒါကြတော့ကျွန်တော်တို့ဒါpassword မလိုဘူးပေါ့ဗျာနော်။ အားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်ရဲ့ BEC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်39988212ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မီဒီဆင်လဲဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်။ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BEC ကွန်ပျူတာ online training ဆိုတဲ့ page ရမတစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ။အားလုံးပဲကိုယ်စိတ်နှဖျားရှင်လန်းချမ်းမြေ့ကြပါစေ။